မင်္ဂလာပါ MSL TV ကနေပြန်လဲကြိုဆိုပါရစေပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နေချီဦးကိုချစ်မိသွားတဲ့အဝင်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုတင်ဆက်ပေးခင်မှာသဲရိုနစ်စင်တင်ဆက်ပေးနေတဲ့ Celebrity နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါအောင်ရှင်မြန်မာပြည်သက်တော်တော်များများကအဝဲလို့ချက်စနိုးနဲ့ခေါ်ကြတဲ့မိုရီဆာကီဝဲဟာစကားပြောရင်ယူတာပြီးအေးစင်လို့နဲ့ပင်ကိုမူရကြောင်းနှကန်းနီမာလေးတွေရဲ့အသေးဆွဲဖြစ်ခဲ့ရပါတယ်။သူဟာဂျပန်နိုင်ငံမှာအောင်မြင်တဲ့အဆိုတော်တဦးဖြစ်ရပ်တည်နေခဲ့ပြီးမြန်မာနိုင်ငံမှာလည်းအဆိုတော်တယောက်ဆောင်တဦးဖြစ်ရပ်တည်လျက်ရှိနေပါတယ်။အခုလက်ရှိချိန်မှာတော့အဝင်းကအိမ်မက်တွေမိုးထားတဲ့အိမ်ဇလန်တွေကိုနေချီဦးနဲ့တူတွဲဖက်တယောက်ဆောင်ထားပါတယ်။ဒီဇက်ကားကြီးနဲ့ပတ်သက်ပြီးအဝင်းကအင်တာဗျူးတစ်ခုမှာကျွန်တော်အတက်နိုင်ဆုံးကော်လုံးကိုမေးထားတယ်သူကိုပဲကြည့်တယ်ဘာပဲဖြစ်ဖြစ်အားလုံးကတော်တဲ့မင်းသမီးတွေဆိုတော့နေချီဦးလည်းရန်တော်တယ်ခင်ဗျသူကလည်းအရန်ကောင်းတယ်ဆိုတော့ဘာပဲဖြစ်ဖြစ်ချစ်မိတာပေါ့ခင်ဗျကျွန်တော်ပြောချင်တာကအဲ့ချစ်တဲ့ဥစ္စာ reality ဖြစ်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ရဲ့ character ဆိုတဲ့ filter လေးကိုလက်တွေ့ပုံဖော်သွားလို့ရတာပေါ့ခင်ဗျဆိုပြီးတော့ဖြေကြလာပါတယ်တက်ဆက်ထဲမှာလည်းဇက်ကားထဲမှာပါဝင်တဲ့ romantic အခန်းတွေရဲ့အကြောင်းကိုအခုလိုပဲပြောကြားသွားခဲ့ပါသေးတယ်ဘလို့ခန်းနေပါလဲဆိုတော့ဟိုလိုခန်းတို့ဒီလိုခန်းတို့ပေါ့ခင်ဗျတကယ်နန်းတဲ့ခန်းနေပါလားမပါလားဆိုတာကိုတော့အင်ကတီဗီမှာပဲတေချာစောင့်ကြည့်ပေးကြပါခင်ဗျပြောနေရင်းနဲ့ကျွန်တော်ရှက်တောင်ရှက်လာပြီးအားလုံးကြည့်ပေးကြပါခင်ဗျဆိုပြီးရှက်ပြုံးလေးနဲ့ဖြေကြားသွားခဲ့ပါသေးတယ်လက်တလော့အမှုပညာလှူရှာမှုအနေနဲ့ဒါရိုက်တာအောင်ကိုလက်ရိုက်ကူးပုံဖော်ထားပြီးအဝင်းပောင်ဝင်တရုတ်ဆောင်ထားတဲ့ဂန်ဓပရုပ်ရှင်ဇာတ်ကားကြီးကိုဇန်နဝါရီလ23ရက်နေ့မှာရုံတင်ပြသတော့မှာပဲဖြစ်ပါတယ်။နေချီဦးနဲ့တူတွဲဖက်တရုတ်ဆောင်ထားတဲ့အိမ်မက်တွေမိုးထားတဲ့အိမ်ဇလန်တွဲကိုတော့ February လမှာ MNTV ကနေစတင်ထုတ်လွှင့်ပြသသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်လည်းအမှုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကို Terro ရဲ့ MSL TV ကနေအမြဲမပြတ်တင်ဆက်ပေးမှာဖြစ်လို့ Subscribe Button လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။အခုလိုအချိန်ပေးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲရှိပါရဲ့ရှင်